အလုံးမဲမင်္ဂလာပါကျွန်တော်မအနော်ရရဲ့ live ကဒုတိယအချိန်ပြန်လဲဂျိုးโซလိုက်ပါဗျအ우ကျွန်တော်ပြောမယ့်ခေါင်းစဉ်ကတော့ CRPH နဲ့စစ်တက် CRPH ဆိုဒီမာကလာလောလောဆယ်ကျွန်တော်တို့ကဗမာဆိုးရလို့ကျွန်တော်တို့လက်ခံထားတယ်အဲ့တော့သူကလည်း legitimate ဖြစ်အောင်သူလည်းစ조사နေတယ် အဲ့တော့ဒါကိုလည်းကျွန်တော်တို့ကကြိုးဆိုပါရဲအားလုံးပဲဆလောမအလေကွန်အဲ့ဒီတော့ဒီနေရာမှာကျွန်တော်ပြောချင်တာက CRPH ရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းတာကိုကျွန်တော်တို့ကအကျိုးဆိုတယ်ဒီမိုကရေစီလမ်းကြောင်းကိုတွားဖို့စိတ်ကူးဖက်ဒရယ်ပြည်ထောင်စုကိုတီဆောက်ဖို့စိတ်ကူးလေးတွေရှိတယ်ရည်မှန်းချက်တွေရှိတယ်ပုံမှာဒါကလည်းကျွန်တော်တို့အတွက်အရန်ကို ဒီဗမာပြည်ရဲ့အနာဂတ်အတွက်ကျွန်တော်တို့ပြည်ထောင်စုမြန်မာနိုင်ငံရဲ့အနာဂတ်ကအနာဂတ်အတွက်အယံကိုလာပါတယ်။ဒါအယံကောင်းတဲ့အချက်ပါ။အဲ့တော့ကျွန်တော်တို့အဓိကအခုစဉ်းစားရမယ့်အချက်ကဘာလဲဆိုတော့ CRPH ကတကယ်ပဲဒေါန်ဆန်း सू ကြည့်ရဲ့မူဝါဒနဲ့တွဲလာ။အရင်က ဒေါက်တာစိန်ဝင်းတို့ကဒေါန်ဆန်းစုကြည်ရဲ့ခွင့်ပြုချက်မရဘဲနဲ့ဒေါန်ဆန်းစုကြည်မပြောဘဲနဲ့ဘာမှမလုပ်ဘူးလို့လူကြီးတွေကပြောကြတယ်။အဲ့တော့ဒီ chainId ခါမှာက CRPH မှာရှိတဲ့ပညာရှင်တွေလူကြီးတွေအတော်များများလူတွေမှာအမြင်နှမျိုးတော့ရှိတော့ပြီးဘာဖြစ်လို့လဲဆိုတော့အမေရိကန်ကနေတယ်အင်္ဂလန်ကနေတယ်အမေရိကန်ကဘယ်လိုမျိုးပြည်သူတွေကလူအခွင့်ရေးရနေလဲပြည်သူတွေကလူအခွင့်ရေးဘယ်လိုတောင်းဆိုထားပြီးတော့ တိုင်းပြည်ကိုအုပ်ချုပ်နေတဲ့လူတွေကအစိုးရကပြည်သူတွေပေါ်မှာဘလို့တံမိုးထားလဲအင်္ဂလာမာလည်းဒီလိုပဲဆိုတော့ဓာတ်တွေကိုသူတို့အနေနဲ့မိတူယူမယ် copy ယူမယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့တိုင်းပြည်အတွက်ကတော့အယဉ်ကိုပျော်ရွှင်ရမယ့်အရာတခုပေါ့ဒါမှမဟုတ်ပဲနဲ့ဒေါန်ဆန်းဆူကြည့်ပုံစံမျိုးအယတာအာနာရှင်သွားပြီးတော့အကူကတော့ငါတို့မှပြည်သူရင်အားရှိတယ်ပြည်သူတွေက အမန်ကစာနာပြတဲ့ပြည်သူတွေကသူတို့ရဲ့မွန့်ချက်မှုနဲ့သူတို့စာနာပြနေတာစာနာပြတဲ့ပြည်သူတွေကအယဉ်ရူတာပြီးတော့အယဉ်ကိုရည်ရွယ်ချက်ကောင်းတဲ့သူတွေငါတို့တိုင်းပြည်ထဲမှာငါတို့မိသားစုတွေအဖိုးဖွားတွေတောင်ကဒီလိုမစရီးခဲလို့ဟာလာအဲ့တော့ငါတို့ကတော့အဖြစ်ဇေဒီတော့မယ်ငါတို့ကတော့လှုပ်တော့မယ်ငါတို့ရဲ့နောက်လာနောက်သားတွေအထက်ငါတို့တိုင်းပြည်ကိုငါတို့ကပဲလှုပ်ရတော့မယ်ဆိုတဲ့အသီးစိမ့်တဲ့ဒီတိုင်းပြည်ကိုဟာလာဒီဒီမိုကရေစီကိုဖော်ဆောင်ဖို့ ၂008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့ပြည်ထောင်စုမြန်မာနိုင်ငံဆိုတာကိုတွားဖို့အတွက်ကိုဒီပြည်သူတွေကနေပြီးတော့ဆန္ဒပြတာဓာတ်၄ကိုစတက်ဘင်းစတုန်းလောက်ပြီးတော့ဟာလာဒီပြည်သူတွေကဒီလိုဆန္ဒပြတဲ့ချိန်မှာငါတို့ကတော့အဖြစ်အခွင့်ကောင်းယူပြီးတော့အစိုးရအဖွဲ့ပြီးတော့ရှစ်အာနာရှင်ပြုတ်ကျသွားလို့ရှိရင်ငါတို့အမကြီးငါတို့အမေကြီးဒေါံဆန်းစုကြည်လောက်တဲ့ပုံစံအယတ္တာအာနာရှင်စနစ်တွားမယ်ဆိုလို့ရှိရင်တော့ခင်ဗျားတို့ CRPH ကအရင်ကိုနာဖို့အစီအစဉ်ရှိ တိုင်းပြည်ကဒီထက်ကိုပို့ပြီးတော့နင့်နာသွားဖို့အစီအစဉ်ရှိတယ်။ဒါကြောင့်မလို့ကျွန်တော်ဒီနေရာ ਆ နေပြီးတော့ကျွန်တော်တီးတဲ့မြင်တဲ့အချက်လေးလေးတွေကိုကျွန်တော်ကကြိုပြောတယ်ပဲပြောပြောချပြတယ်ပဲပြောပြောကရင်တွေကိုကရင်ခွင့်ရပြေးလိုက်ပါ။ကချင်းတွေကိုကချင်းခွင့်ရပြေးလိုက်ပါ။မုံတွေကိုမုံခွင့်ရပြေးပါ။ပြီတော်စုစိတ်တတ်နဲ့သွားဖို့ပြီတော်စုဆိုတဲ့ဟာကိုဆိုင်းဘုတ်ဆိုင်းဘုတ်ကြီးပဲမတင်ပြီးတော့တကယ်ကိုအနစ်နာရှိတဲ့ပြီတော်စုကိုသွားဖို့အတွက်ကိုစိတ်ကူရှိတယ်ဆိုလို့ရှိရင်တော့ ပြည်သူတွေအတွက်လည်းအများက <c oughs> ောင်းလာဖို့အစီအစဉ်ရှိတယ်။ဘာကြောက်လဲဆိုတော့စံသားပြပြည်သူတွေကဒီလူငယ်တွေကဒီ generation တွေကသူတို့ကအမြင်အားကောင်းနေမှာပါ။ဘာကြောက်လဲဆိုတော့သူတို့ဒီအမှန်တရားကိုသိတော့တယ်။သူတို့မှာဘာကာလာမှမပါဘူး။ဒါကြောင့်မို့လို့ကျွန်တော်တို့ကလည်းပြောတဲ့ဒီစံသားပြပြည်သူတွေအတွက်ကိုကျွန်တော်တို့ကလည်းယက်တည်တယ်။နိုင်ငံတကာကလည်းယက်တည်တယ်။ အမေရိကကလည်းရက်တိတဲ့အားလုံးကစံသားပြပြီးသူတွေအတွက်ကိုပဲပြောတာဒေါန်ဆန်း सू ချီအတွက်ဘယ်သူမှမပြောဘူး ND အတွက်လည်းဘယ်သူမှမပြောဘူးဘယ်သူမှ ND အတွက်မပြောဘူး ND ကိုပုံကိုကြီးကိုကွဲတဲ့သူတွေကတော့ ND အကြောင်းပြောမယ်ဒေါန်ဆန်း सू ချီကိုပုံကိုကြီးကိုကွဲတဲ့သူတွေကတော့ဒေါန်ဆန်း सू ချီအကြောင်းပြောမယ်တိုင်းပြည်ကိုချစ်တဲ့သူတွေကတိုင်းပြည်အကြောင်းကိုပဲပြောမယ်ဒီတိုင်းပြည်ကိုချစ်တဲ့ဆိုရင်ဒီတိုင်းပြည်ကလူငယ်တွေကိုဒီမျိုးဆက် tilde ကိုလုံဝါကိုတတ်မိုးထားမှာပါ တိုင်းပြည်ဆိုတဲ့အတိတ်ကဒီဂျန်နူဝေရှင်းပဲဒီလူငယ်တွေပဲတိုင်းပြည်ရဲ့အနာဂတ်ဆိုတာဒါလူငယ်တွေပဲအဲ့တော့ဒီချိန်ဒီခါမှာအခုစစ်တပ်ကဒေါအောင်ဆန်းစုကြီးကိုလူမျိုးတုံးတတ်ဖြတ်မှုလူမျိုးတုံးတတ်ဖြတ်မှုတဲခံဆင်းရဲသားတွေမှာထဲ့ဒါစစ်တပ်မှာအခုစစ်တပ်ကလော်ဘီငါးပိစစ်တပ်ကလော်ဘီငါးပိ ကျွန်တော်ကမလောရတော့ရတဲ့အချိန်ဒီ process ကလာကဘယ်လောက်သွားမလဲဆိုတော့တိတ်မှကြခင်ပါဒေါအောင်ဆန်းစုကြည်အဆိုအဝါက NLD အဆိုအဝါကစစ်တပ်ကိုလူမျိုးတုံးတတ်ဖြတ်တဲ့အဆိုအဝါပါစစ်တပ်ကလူမျိုးတုံးတတ်ဖြတ်တဲ့လူတွေပါလူမျိုးတုံးတတ်ဖြတ်တဲ့တရားခွင်တွေပါဒေါအောင်ဆန်းစုကြည်က NLD ပါတီကထိုးချလိုက်စစ်တပ်ကလည်းထုံဤသူစားပဲ DLD ပါတီကလူမျိုးတုံးတတ်ဖြတ်သောတရားခွင်တွေပါဆိုပြီးတော့ထိုးချလိုက် ဒါဒီအာနာလူပွဲအဲ့ဒီအာနာလူပွဲမှာခမရိုးကတခြားလူမျိုးတွေကိုတခြားလူငယ်စုတွေကိုခူတုံလုပ်ဖို့အခုဆန္ဒပြနေတဲ့ဒီဒီမိုကရေစီကိုလိုလားနေတဲ့ဒီလူငယ်တွေကိုအယဉ့်ကိုမှတံမိုးထားနေရတဲ့အယဉ့်ကိုမှလေးစားနေရတဲ့ကဘာတစ်ခုလုံးကလေးစားနေရတဲ့ဒီလူငယ်တွေကိုခမရိုးခူတုံလုပ်မယ်ဆိုလို့ရှိရင်ခူတုံလုပ်တဲ့သူကတရားခန်းပြစ်လိုက် တရားခံဖြစ်လိုက်မယ်။ဘာကြောင့်လဲဆိုတော့ဒီကျွန်တော်တို့ပြီပားမှာရှိတဲ့အုပ်စုတွေအားလုံးကဗမာလူငယ်တွေဘက်မှာပဲရှိဗမာလူငယ်တွေဘက်မှာပဲရှိတာ။အဲ့ဒီတော့တချို့တွေကပြောကြတဲ့ ICC ကိုဘယ်လိုတီဆောက်လဲ။ ICC ကိုကျွန်တော်တို့ဒီပြီပားကကျွန်တော်ဆရာတီတီဆောက်ခဲ့တာဟို2012 2013လောက်ကလေးကနေ ICC ကိုတီဆောက်တာ။ R2B ကိုတီဆောက်တာမျိုးစိချတာ။ဒီကနေ့စေဇုနစ်တစ်ခုကြာလာပြီ။စေဇုနစ်တစ်ခုကြာလာပြီ။ အရိအခါမှာမ R2P R2P ရဲ့အနောက်မှာ Justice Action ဆိုတာပါလာပြီဒါတွေအလုံးကြီးရှင်းရှင်းပြောလို့ရှိရင်တိုင်းပြည်မှာရှိတဲ့ဒီတိုင်းပြည်ရဲ့အနာဂတ်အတွက်ကိုလူတွေကလှုပ်တာအယတာအနာရှင်အတွက်လူတွေကလှုပ်တာမဟုတ်ဘူးအယတာအနာရှင်အတွက်လူတွေကလှုပ်တာမဟုတ်ဘူးဟိုပုံမလေးလေးပြောလို့ရှိရင်ဟိုဗမာ၂ရောက်သွားတင်မကဘာကြီးကို ဟုတ်ပါတယ်ဖုန်ကြီးပြန့်လို့လုံမပြနဲ့ဗမာ၂ရောက်၃ရောက်တေတာကိုကဘာကြီးကိုဖုန်ကြီးပြန့်လို့လုံမပြနဲ့ရိုဟင်ဂျာတွေဗမာမွတ်စလင်တွေပြည်တွင်းထဲမှာအသက်ပေါင်းလူကြီးတောင်းကြပေသွားတယ်မြင်းတို့မှဒီစိတ်မရှိခဲ့ဘူးအချောင်စားနီပိန့်ကိုပြောတာနော် NLD မှာရှိတဲ့ NLD အမတ်တိုင်းကိုကျွန်တော်မပြောဘူးနီပေါ်နီပိန့်ဒီအချောင်စားတွေကိုကျွန်တော်ပြောနေတာဒီအချောင်စားတွေကိုပြောနေတာ မစလင်တည်တဲ့ခါကျတော့နိုင်ငံတကာမလို့ဘူး UN မလို့ဘူး US မလို့ဘူး EU မလို့ဘူးဘာမှမလို့ထားလိုက်တော့ဒါတွေပြောလို့ရှိရင်ကျွန်တော်ကအငြိုးတီးနဲ့ပြောတာတွေဖြစ်လိမ့်မယ်ဒါတွေကိုကျွန်တော်ပြောရင်အငြိုးတီးနဲ့ပြောတာတွေဖြစ်လိမ့်မယ်ဒါပေမဲ့ကျွန်တော်ပြောနေတဲ့စကားတွေဒီဖြစ်ခဲတာတွေအားလုံးကအတိတ်ကြတွေပဲတခုမှကျွန်တော်လုံးမပြောဘူးမင်းတို့ရိုဟင်ဂျာတွေကိုကလေးတွေကိုမတတ်ဘူးလား အတဲကြီးတဲ့လူကြီးအဖိုးအိုအွယ်ရရှိတဲ့အဖွာအွယ်ရရှိတဲ့သူတွေကိုမတတ်ဘူးလားရိုဟင်ဂျာမျိုးသမီးတွေကိုမင်းတို့မရဲမကြည့်ဘူးလားရိုဟင်ဂျာကလေးတွေကိုမင်းတို့မိဘုံနေမထဲ့ဘူးလားရိုဟင်ဂျာတွေခံစားနေရသလိုမင်းတို့မခံစားရသေးဘူးဒါအရှိတရားကိုပြောတာရိုဟင်ဂျာတွေကိုအိမ်ထဲမှာထဲ့ပြီးတော့အိမ်ထဲမှာတောခတ်ပြီးတော့အိမ်ကိုပါမိရှို့တာအထဲမှာရှိတဲ့လူတွေပါမိရှို့တာမင်းတို့မခံစားရသေးဘူးမေတီလာမကလေး ဒီခလိငငလေးတွေကိုအရှင်လက်လက်ခလေးကိုမိဘုံနဲ့ထဲတယ်အဲ့ဒီအချိန်တုန်းကမင်းတို့ပြောတဲ့ justice ကဗမာမားမသိသေးဘူးအဲ့ဒီ justice ကိုတီဆောက်နေတဲ့အချိန်မှာတီဆောက်တဲ့သူတွေအားလုံးကိုမင်းတို့ကအပြစ်ပြောကြငါတို့မမေ့ဘူးခွင့်လည်မလုပ်ဘူးငါတို့မမေ့ဘူးခွင့်လည်မလုပ်ဘူးတခုချင်းစီအတွဲအေးရယူမှုတွေရှိတယ်ခင်ဗျားတို့ကျွန်တော် Facebook မှာလည်းရေးပြီးပြောထားတယ်ဗမာမွတ်စလင်တွေရဲပိုင်ဆိုင်မှု သွာ जा ထူရန်တချောင်းကိုမင်းတို့ကအနိုင်ကျင့်ပြီးတော့ဖျက်ဆီးခဲ့ရတဲ့ဆိုရင်အဲ့ဒီသွာ जा ထူရန်တချောင်းအဲ့အတွက်မင်းတို့မတန်တဆမင်းတို့ညော်ပေးရလိမ့်မယ်မတန်တဆမင်းတို့ညော်ပေးရလိမ့်မယ်အဲ့တော့ဒါ၄ကိုပြောလို့ရှိရင်မင်းတို့တွေကိုဒီချင်းဒီခါမှာငါတို့ကထားပါဒီကိစ္စတွေကိုမပြောဘူးအဲ့တော့ရှေ့ဆက်ပြီးတော့တိုင်းပြည်ပေါ်မှာတကယ်ပဲစေတနာရှိတယ်ဆိုရင် Federal ကိုတီစောက်ဖို့စ조사ပါဒီချင်းဒီခါမှာမကြာ တို့မဲ့ကာလာမှာ ICJ ကနေပြီးတော့အဆိုးအဝါကိုခေါ်လိုက်မယ်ဗမာအဆိုးအဝါကိုအဲ့တော့ဒီချိန်ဒီခါမှာမင်းတို့ကစစ်တပ်အဆိုးအဝါလို့လို့လုပ်မယ် CRPH အဆိုးအဝါလို့လို့လုပ်မယ်ဒါကြီးကမင်းတို့ကဘာကြီးကိုမြင်းလဲပြလို့မရဘူးနေလို့ကဘာကြီးကိုမြင်းလဲပြလို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီပြည်သူတွေနဲ့အတူကဘာကြီးကရှိနေတဲ့ခါကျတော့အခုဆန်သာပြနေတဲ့ပြည်သူတွေက အစုーーーーံဖြတ်ပြီးလိုက်မယ်ဒီຢာဆိုးခုတ်ယုံတရားခံဘူးလဲဆိုတော့မင်းတို့